lamae future တော့မပြောတတ်ဘူးဒါ maybe future husband ကမန္တလေးအပြင်ဖြစ်မှာပါလားမပြောတတ်ဘူး yeah အရင်တော့ကတော့မန္တလေးကမရှိအရင်တော့ကဆိုတော့တော့နည်းနည်း hot hot လေးတွေဝေ့ရတာတဘောကြတယ်ဒါပေမဲ့အဲအိုက်ခိအိုက်ခါတော့ကကြတော့ဘသူမှတိတ်မလုတ်သေးတဲ့အချိန်မှာကိုရီလောက်တာအဆင်ပြေရလေနော်အခုကျတော့လူတိုင်းလုတ်နေတဲ့အချိန်ကြောင့်မလုတ်ချင်တော့အာရှိတယ်ဝေးကြသွားရင်ရှိတယ်လုံးဝဝါးဖြစ်သွားမဲ့ဖိုတိုရှူ့မျိုးလုတ်ဖို့ရှိတယ်ဟုတ်လုတ်ဖို့ရှိရယ်เนี่ยโหดีไซเนอร์ป้อเนาะลอเรียลพွေးป้อเนาะเยญิม่าลีโลแลคินยาเดพี่รอดีตูดีมันดะลีมาเบดีไซเนอร์เปลี่ยนปวยซะพี่รอตูซะเปลี่ยนเนอะเฉิงมาแลเนาะเนี่ยเบวินเนอร์สู้ยาดาป้อปฐมาสู้ยาเดเฉิงจ้ะรอดีตูเยดีนี่เยโกนิปิดีมิงลามันดะลีเยแฟชั่นโชว์ลีมาแลม่าเนี่ยเบชอบฉินเนสร้าเนี่ยลายောက်พี่รอชอบไปဖြစ်ตาบาဟုတ်อะละမျိုးป้อฉิไปดาဖြစ်ပါเลยเมဟုတ်ဟုတ်ဝမ်းသာပါတယ်ဘာလို့လဲဆိုတော့နော်တို့ runway model အများစုကလူမသိတာများတယ်လေနော်ဘာလို့လဲဆိုတော့နော်တို့ကမင်းသမီးလည်းမဟုတ်ဘူး commercial model လည်းမဟုတ်ဘူးဆိုတဲ့အချိန်ကျတော့ကိုရီ runway ရှောက်တဲ့အချိန်မှာပဲလူတွေကဟိုမြင်ရတာခဏလေးပဲမြင်ရတဲ့လူတွေဖြစ်တဲ့အတွက်ကြောင့်မို့လို့နော်တို့ကျတော့ပြောမယ်ဆို runway model လို့ပြောလိုက်ရင်မြန်မာနိုင်ငံမှာကတိတ်ပြီးတော့လူတိနေတဲ့ထဲမှာပါတယ် knowledge တဲ့သိမရှိကြတိတ်ပြီးတော့မပွင့်လင်းကြသေးဘူးပေါ့နော်အာ miss နဲ့ model နဲ့အာဒီဘယ်လိုပြောမလဲအာ photo model တွေအကုန်လုံးပေါ့နော်အဲ့ဒီထဲမှာမှ not runway model တွေကြတော့နည်းနည်းကွဲထွက်တာမျိုးလေးလည်းရှိတာပေါ့ဆိုတော့လူတချို့တွေကလည်းတော်တော်များများပေါ့တချို့မဟုတ်တော်တော်များများသိမသိကြတာများတယ်ဟုတ်ဟုတ်အဲ့လိုမျိုးဆိုတော့ဝမ်းသာပါတယ်ဟာကိုအားရလားဆိုတော့အာမလို့အားမရဖြစ်တဲ့အချိန်တွေလည်းအများကြီးကိုဖျက်ကျော်ခဲ့တယ်ပေါ့နော်အာလူတိုင်းလူတိုင်းမှာစိတ်ဖိစီးစရာတွေ depression တွေအများကြီးရှိအခုလိုကာလမျိုးအကြက်တဲမျိုးတွေအများကြီးရှိရပေါ့နော်ဒါပေမဲ့နောက်တော့လည်းအဲဒီတည်းကဒီလူတွေပဲဖြစ်တဲ့အတွက် covid situation တွေဒီဂျန်နဲ့တခြား situation တွေပေါင်းလိုက်တဲ့အချိန်မှာ၄နှစ်ကျော်လောက်ကလုံးဝပျောက်သွားလိုက်ရတာကိုဆိုတဲ့အချိန်မှာဂျားထဲမှာလည်းတော့ကျမရဲ့အခြေအနေလေးတွေရှိတော့နားထားလိုက်ရတာ ਨੇ ဆိုတော့တိုးတက်ဆို၄နှစ်ကျော်လောက်နားလိုက်ရတာဆိုတော့အခုပြန်လှုပ်တဲ့အချိန်မှာကျတော့အမှန်တမ်းပြောရင်ကျန်းကျန်းကိုအာကျန်းကျန်းမမနဲ့အလုပ်လုပ်နိုင်တဲ့ situation မျိုးရအောင်လို့တော့အခုကျမရဲ့လိုက်စားဖြစ်တယ်ကောင်းကောင်းအိတ်တယ်ကောင်းကောင်းအနားယူရယ်ကောင်းကောင်းစားရယ်ကိုကျမကြီးကောင်းအောင်နေတယ်ဆိုတဲ့အချိန်ကျတော့နည်းနည်းတော့ပြည့်လာတာပေါ့အရင်တုန်းကတော့ကြည့်တော့ weight တွေပါတိတ်မလျှော့နိုင်တော့အဲ့လိုမျိုးပေါ့ဟုတ်မန္တလေးနဲ့မတရားလေးတော့ရှိတယ်ရှိရပါတော့ဘဝမှာအဲ့လိုမျိုးပေါ့ဟိုဘယ်လိုပြောမလဲကောင်းတဲ့ memories လေးတွေလည်းရှိပါတယ်ပျော့တယ်မန္တလေးလာတာဟုတ်မန္တလေးကိုချစ်တယ်ပေါ့မန္တလေးမှာရှိတဲ့လူတွေကိုလည်းချစ်တယ်ပေါ့ဟာကောင်းတဲ့ memory တခုဆိုရင်အတိတ်သိမကြသေးခင်ကပေါ့နော်ဖြစ်တာဆိုရင်တော့အဲ့လိုမျိုးပေါ့အဲလူကောင်းနေနဲ့တွေးဆောင်ခွင့်ရတယ်เนาะလေအဲ့လိုမိတ်ဆွေတစ်တေအာချစ်ရတဲ့ခင်ရတဲ့လူတွေအစ်တေပို့တိုးတယ်ပေါ့เนาะမန္တလေးမှာဆိုတော့ဒါလေးကတော့တော့ရဲ့ဘဝတန်းတစ်ချောင်းလုံးမှာဒါကောင်းတဲ့ memories လေးတစ်ခုဖြစ်မှာပါဟုတ်သူအရန်ပွင့်လင်းနေမန္တလေးသူမန္တလေးသားတွေကသူတို့ကစကားမဟုတ်သူတို့ကအပြောနဲ့လက်တွေ့နဲ့အာလုံးဝတက်တည်ပြတာအဲ့လိုမျိုးအာမန္တရန်ကုန်မှာကျတော့တို့တငယ်ချင်းတယောက်နဲ့တယောက်တွေ့ကျင်တယ်ဆိုရင်တော့မှတယောက်နဲ့တယောက်ကလေအရန်ရင်းနှီးတယ်အရန်ချစ်တယ်ဆိုရင်တော့မှတယောက်နဲ့တယောက်ခဏခဏဆုံဖို့ဆိုတာမဖြစ်နိုင်ဘူးမန္တလေးကလူတွေကအရန်အဲဝတ်ချည်တယ် first of all ပေါ့နော်အာရန်ကုန်ကနေတို့တခါတလေမှလာတယ်ဆိုမန္တလေးကလူဘယ်မန္တလေးသူမန္တလေးသားမဆိုအရန်ဖော်ရွေတယ်အဲပြီးရင်ဟိုအရန် nice ဖြစ်တယ်ကွာတိလာပြီးတော့လေဘာသွားဘယ်သွားခြင်းလဲဘာစားခြင်းလဲဘာလုပ်ခြင်းလဲအဲ့လိုမျိုးအရန် willing ဖြစ်တယ်သူတို့ရဲ့အဲ့လိုမျိုးအနှွေးထွေးတယ်သူတို့ရဲ့ဘယ်လိုပြောမလဲအရန် warmly welcome ဖြစ်တယ် no drop ပေါ့နော်ဟုတ်အဲ့လိုမျိုးခံစားရတယ်ဟုတ်ကွာချားရဲ့ချက်လေးနော်ဒီမှာကြတော့ဟုတ်တယောက်နဲ့တယောက်စကားပြောရင်ကျွန်တော်တို့ဒီတိရလူရဆဟုတ်ပြောကြတယ်ဟုတ်တယ်ဟုတ်တယ်နည်းနည်းပွန့်ပွန့်လင်းလင်းဘူးနဲ့ပေါက်တော့ပြောတယ်ဒါပေမဲ့သူတို့စိတ်ကအရန်ဖြူတယ်ကွာတိလားရန်ကုန်မှာကြတော့အဲစကားချူချူလေးတွေပြောကြတယ်အဲ့လိုမျိုးပေါ့အဲချူချူတတာကောင်းကောင်းမုံပြောကြတယ်မန္တလေးမှာကျတော့အများစုပေါ့နော်နော်တီတလောက်ကအဲဟိုဘယ်လိုပြောမလဲတခုခုဆိုလိုအပ်တာရှိစကားလည်းမပြောနေဘူးအကုန်လှုပ်ပေးလိုက်တယ်အဲ့လိုမျိုးပေါ့နော်အလုံးနဲ့တက်တက်ပြတဲ့လူတွေများတယ်မန္တလေးက
ပြီးတော့နောက်တစ်ခုကခဏပြောသလိုပဲရိုးရိုးသားသားပွန့်ပွန့်လင်းလင်းအဲစကားကိုတဲ့ပြောတတ်တယ်မန္တလေးတူမန္တလေးသားတွေကဆိုဟုတ်ဟုတ်နောက်တို့တိုင်းရင်းတူတွေနဲ့ကြောအဆင်ပြေတယ်ကွတ်တီယာလာမယ့် future တော့မပြောတတ်ဘူး maybe future husband ကမန္တလေးကဖြစ်ရင်ဖြစ်မှာပါလားမပြောတတ်ဘူးယာအရင်တော့ကတော့မန္တလေးကမရှိဘူးတော့လေအမှန်တမ်းပြောရင်ဒီနှစ်မှာပေါ့နော်အာနော်စီပွားရေးဘက်ကိုခြေချချင်တယ်ကိုယ့်ရဲ့အခြေတကျလေးဖြစ်အောင်ပေါ့နော်အသက်အရွယ်တခုလည်းရလာပြီဆိုတော့အိမ်ကမိဘတွေနဲ့အာပေါင်းပြီးတော့အာအိမ်ကအလုပ်လေးတွေလည်းဝိုင်းကူလုပ်ပေးရင်နော်အတွက်ပေါ့နော်နော်အတွက်နော်နောက်လာမဲ့အာကာလတွေမှာနော်ကိုယ်ပိုင်စီပွားရေးလေးနဲ့ကိုယ့်ဘာနဲ့ကိုယ်အာရည်တည်နိုင်အောင်ရယ်အဲ့ဒါလေးကိုတော့ဒီနှစ်မှာလုပ်မယ်ပြီးတော့အနုပညာလှူရှာမှုလေးကတော့လုပ်ဖြစ်တဲ့အချိန်တိုင်းတော့အလုံးချပြမယ်ပေါ့နော်ဒါပေမဲ့လောလောဆယ်မှာတော့အလုပ်လုပ်ဖို့နဲ့ဒီအလုပ်ကကျတော့ဝါသနာပါလို့လုပ်တာကို modeling life ကကျတော့ဒါတော့ရဲ့ career ကတော့ချစ်တယ်မျက်နှိုးတယ်တန်ဖိုးထားတယ်ဒါပေမဲ့အဲဒါကိုတော့တသက်လုံးလုံးလည်းလုပ်သွားမယ်ဒါပေမဲ့လည်းတော့ကဒီကြားထဲမှာတော့ကိုယ်ပိုင်စီးပွားရေးလုပ်ဖို့ရယ်အဲပတ်စံရှာဖို့ပေါ့နော်ခေါင်းထဲမှာအသက်အရွယ်ပိုင်းခြားတစ်ခုရောက်လာတဲ့အချိန်မှာအရင်ကလေးကနေလေဒီအလုပ်တစ်ခုကိုပဲမိခိုးတာမျိုးတော့မဟုတ်ဘူးပေါ့ဒါပေမဲ့အခုကျတော့အသက်အရွယ်တစ်ခုရောက်လာတဲ့အချိန်မှာတော့လေးစဉ်းစားတာကဒီဘက်ကကိုယ့်ရဲ့စီးပွားရေးနဲ့ဒီအနုပညာအလုပ်နဲ့ကို balance ဖြစ်အောင်လုပ်သွားမယ်ပေါ့ဟုတ်အာတော့ခဏပြောသလို2024မှာတော့တော့ဆန့်ရှာမယ်ဆန့်ရှာမယ်ဆိုတော့အိမ်ကစီးပွားရေးတွေကိုလည်းတော့ကိုယ်တိုင်ဦးစီးပြီးတော့ပြန်လုပ်ဖြစ်မယ်ပေါ့နော်မေမေနဲ့အတူပေါ့ပြီးတော့နောက်တစ်ခုကအာတော့ရဲ့ဒီဥပမာနော်ရဖက်ရှင်ရှိုးတို့ဘာလို့ runway show တို့ဘာလို့ရှိတယ်ဆိုရင်တော့ရှောက်ဖြစ်မှာပါပွဲတက်တို့ဘာလို့ပေါ့နော်လှုပ်ဖြစ်မယ်ဂျားထဲမှာနော်အနုပညာလှူရှားမှုနဲ့ပတ်သက်ပြီးတော့တခုခုထူချတယ်ဆိုရင်တော့နော်လေးအကုန်လုံး Facebook ကနေပဲပြပြအကုန်လုံးချပြမယ်ပေါ့ဒါပေမဲ့ခဏပြောသလိုနော်နှစ်ခုစလုံးကို balance ဖြစ်အောင်ညီမြအောင်လှုပ်သွားဖို့ရှိတယ်ဒီနေ့ကတော့ဟုတ်အဓိကအသက်အရွယ်ပိုင်းခြားတစ်ခုရောက်လာတဲ့အချိန်မှာကိုကိုတိုင်းကလည်းအရန်ဆင်ခြင်လာတယ်ပေါ့နော်ပြီးတော့အိမ်ကဖေဖေကကျတော့အဲ့လိုမျိုးအရင်တုန်းကဆိုတော့နည်းနည်းဟော့ဟော့လေးလေးဝေးရတာသဘောကျတယ်ဒါပေမဲ့အဲ့ခေအဲ့ခါတုန်းကကျတော့ဘသူမှတိတ်မလုပ်သေးတဲ့အချိန်မှာကိုရီလောက်တာအဆင်ပြေရလေနော်အခုကျတော့လူတိုင်းလုံနေတဲ့အချိန်ကျတော့မလုပ်ချင်တော့အဲ့လိုမျိုးပေါ့လူတိုင်းတာမျိုးပုံနေအဲ့လိုမျိုးထွက်လာပြီးတော့အသက်အပိုင်းခြားတစ်ခုရောက်လာလို့လားမသိဘူးတချို့အင်ဂျီတွေဆိုမဝွေရတော့တာရှိရဲမွေးချင်တော့တာရှိရဲအဲ့လိုမျိုးပေါ့အသက်ရွယ်နဲ့ဆိုင်မတင်တယ်အဲ့တော့ဘယ်လိုတော့ရကြည်တာဘယ်ချိန်မကြည့်ရအဲ့ဒါကြာပြီလွန်ခဲ့တဲ့၄နှစ်၅နှစ်တုန်းကရိုက်ထားတဲ့ဟာဟုတ်တယ်ဟုတ်တယ်ပြန်ရှင်းထားတာဟုတ်တယ်ဟုတ်တယ်ဇုံချက်မကြည့်နဲ့ဟုတ်တယ်အဲ့လိုမျိုးတော့တရားလို့မရှိတော့ဘူးအာရှိတယ်ဝေးကြသွားရင်ရှိတယ်လုံးဝဝါးဖြစ်သွားမဲ့ဖိုတိုရှူ့မျိုးလုပ်ဖို့ရှိတယ်ဟုတ်လုပ်ဖို့ရှိရဲ့